မင်္ဂလာပါကျွန်တော်ကပန်းချစိတ်ပြဥပဒေရေးရလောလက်စီစဉ်တင်ဆက်သူခင်နန်းဖြစ်ပါတယ်ဒီကနေ့စီစဉ်မှာဆွေးနွေးမဲ့ခေါင်းစဉ်ကအင်အားဖော့ဖြူရေးအတွက်ဘယ်လိုအကောင့်တွေဖော်သစ်တယ်လဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်စီစဉ်မှာစတင်ခင်မှာဒီခေါင်းစဉ်နဲ့ပတ်သက်တဲ့နောက်ခံချက်လက်တချို့ကိုတင်ပြကြည့်ပါတယ်မြန်မာနိုင်ငံမှာလက်ရှိနေထိုင်ရနေစဉ်နေအမြလူဦးရေတူပွားလာမှုကြီးလက်တည်သွားတယ်မှာအလုတ်ကန်ခွင်လန်းရှားပါပြီးတော့မြို့ပြတွေစီကိုရှေ့ပြောင်းခြေချလာသူတွေများပြားလာမှုကြောင့်မြို့ကြီးတွေရဲ့အင်အားလိုအပ်ချက်ကတနည်းတခြားများပြားလာနေပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာအင်အားဖော့ပြူရေးနဲ့ပတ်သက်ပြီးတော့ခိုင်မာတိကျတဲ့မူဝါဒမရှိသေးသလိုခြေကံလူတန်းစားတွေအားလုံးလက်လန်းမိနိုင်တဲ့အင်အားစီမံကိန်းမျိုးဖြစ်အောင်လည်းအကောင့်တွေမဖော်နိုင်သေးပါဘူးလက်ရှိတည်ဆောက်နေတဲ့တန်ဖိုးနဲ့တန်ဖိုးသစ်တန်ဖိုးမြတ်တာစတဲ့အင်အားစီမံကိန်းတွေဆိုရင်လည်းဆောက်လုပ်မှုနဲ့လိုအပ်ချက်အချို့စားကွာဟချက်ကြီးမားနေသလိုအခန်းစိန်နှုန်းတွေကလည်းခြေကံလူတန်းစားတွေမဝယ်နိုင်တဲ့ဈေးနှုန်းဖြစ်နေသေးတာကိုတွေ့ရပါတယ်အိန္ဒိယနိုင်ငံတချို့မှာတော့အစိုးရကိုယ်တိုင်ပါဝင်တဲ့မြို့သားအင်အားဖော့ပြူရေးအာဏာပိုင်အဖွဲ့လိုအဖွဲ့စည်းတွေဖွဲ့ပြီးတော့ဝင်ငွေရှိတဲ့သူတိုင်းအင်ခန်းပိုင်ရေးအတွက်အကောင့်တွေဖော်အောင်မှာအောင်မြင်မှုတချို့ရနေတာကိုလည်းတွေ့ရပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာအင်အားဖော့ပြူရေးနဲ့ပတ်သက်ပြီးတော့ဘယ်လိုနည်းလမ်းတွေနဲ့အကောင့်တွေဖော်မလဲ။ခြေကံလူတန်းစားတွေလက်လမ်းမိနိုင်တဲ့ဈေးနှုန်းဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကိုဒီကနေ့စီစဉ်မှာဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာဒီနေ့စီစဉ်မှာပါဝင်ဆွေးနွေးမဲ့သူတွေနဲ့ဥဆောင်မိတ်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးမိတ်ဆက်ပေးရမယ့်သူကတော့ဦးမြင့်ဆွေပါ။ဦးမြင့်ဆွေကမြင့်မှုဆွေဆိုတဲ့ကလောင်နာမည်နဲ့လေမြို့ပြအင်အားနဲ့ပတ်သက်တဲ့ဆောင်းပါးတွေကိုအစဉ်တစက်ရေးသားနေသူစာရေးသူတစ်ယောက်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့ဒေါ်ကြည်ပြပါ။ဒေါ်ကြည်ပြဆိုလို့ရှိရင်ရန်ကုန်တိုင်းဒေသကြီးရဲ့လွှတ်တော်ကိုယ်စားလှယ်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့ဦးခမ်းမကြီးပါ။ဦးခမ်းမကြီးကပထမကျင်လွှတ်တော်တက်တမ်းမှာလွှတ်တော်ကိုယ်စားလှယ်ဖြစ်တောင်းဝန်ထမ်းဆောင်ခဲ့သူတစ်ယောက်လည်းဖြစ်ပါတယ်။ဆွေးနွေးမှုတွေစတင်ခင်မှာတဝင်းမိသားစုကုမ္ပဏီဥက္ကဋ္ဌဦးကုကုထွေးကအိမ်ယာဖွပ်ပြင်းနဲ့ပတ်သက်ပြီးတော့သူ့ရဲ့အမြင်သဘောထားဘယ်လိုတင်ပြထားလဲဆိုတာကိုဆက်လက်ရှုစားကြရမှာဖြစ်ပါတယ်။ဒီနေ့အိမ်ယာနဲ့ပတ်သက်လို့ရန်ကုန်မြို့တွေမဟုတ်ပါဘူးတနိုင်ငံလုံးအနေနဲ့တော့လိုအပ်ပါတယ်အခြေခံလူတန်းစားတွေအတွက်အဓိကထားပြီးတော့လိုအပ်တာပေါ့နော်အဲ့တော့အခြေခံလူတန်းစားတွေအတွက်လိုအပ်တဲ့အိမ်ယာဆိုတာတံမိုးနဲ့အိမ်ယာတွေပဲဖြစ်ပါတယ်တံမိုးနဲ့အိမ်ယာလို့ပြောလို့ရှိရင်အစ်စ်နှိမ့်နဲ့အရေသွေးနေတဲ့အိမ်ယာတွေကိုပြောတာမဟုတ်ပါဘူးသူ့ရဲ့တန်းနဲ့တံမိုးပေါ်မှာမူတည်ပြီးတော့သာလူတွေကလှုပ်ပေးတင်တာပေါ့တံမိုးနဲ့တယ်ဆိုတာအိမ်ယာကလည်းတင့်တင့်တလောက်တော့ရှိရမှာပေါ့အာအခန်းကြီးလည်းအရန်ကျေရမယ်ဟုတ်လားတံပိုးလည်းနေရမယ်ဆိုရင်တော့မဖြစ်နိုင်ဘူးဖြစ်နိုင်တဲ့ဥစ္စာတွေနဲ့လောက်ရမယ်ပြီးတော့လူတွေတက်နိုင်တဲ့ငွေကြေးပမာဏနဲ့ဝင်ငွေနဲ့ပုံမှာချိန်ဆပြီးတော့လုပ်တဲ့အင်အားမျိုးတွေဖြစ်တဲ့တာပေါ့အငှားအင်အားကတော့နိုင်ငံတိုင်းမှာလည်းရှိတာပဲရှိလဲရှိတဲ့နယ်ပေါ့နော်အငှားအင်အားရှိမှလည်းလူတွေကအင်အားတိုင်းကိုလူတိုင်းမဝယ်နိုင်ဘူးလေအဲ့တော့လူတိုင်းနေနိုင်အောင်တော့လုပ်ရတယ်အဲ့တော့အိမ်မဝင်နိုင်တဲ့လူကငှားနေမယ်။ဒါတော့ကျွန်တော်တို့ရှိမှငှားနေဖို့ကဥပဒေတစ်ခုတော့လိုတယ်။တံပိုးနဲ့ဆိုတာကိုကသူ့ဝင်နိုင်တဲ့တံပိုးကိုမဖြစ်ဖြစ်အောင်ကိုယ့်ဘက်ကအမျက်လျှော့ချပြီးတော့ဤပညာတွေပေါက်ဆက်ပြီးတော့နည်းအောင်လှုပ်ပေးမှသာတံပိုးနဲ့လို့ခေါ်တာပါ။ဒါကဥကုကုထွေးရဲ့အမြင်တွေဖြစ်ပါတယ်။ဆက်ပြီးတော့ဒီကောင်းစီနဲ့ပတ်သက်တဲ့ဆွေးနွေးမှုတွေကိုဆက်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ဆောင်းမြေဆွေဝေးကြီးမိကျင်ပါလား။ကျွန်တော်တို့ဒီဆိုရတဲ့လက်ထက်မှာပေါ့နော်သူတို့ကတော့ဒီ9နှစ်အတွင်းမှာတံပိုးနဲ့အိမ်ရပြည့်အိမ်ခန်းပေါင်း 1.8 သိန်းရ18သိန်းဆောက်ဖို့ရထားတယ်ဆိုပြီးတော့ပြီးခဲ့တဲ့ဘက်ကပဲဆောက်လေးဝင်ကြီးကပြောထားတယ်ကျွန်တော်တွေ့ရတာပေါ့နော်အဲ့တော့လက်ရှိနေသားကိုကြည့်မယ်ဆိုရင်လည်းကျွန်တော်တံပိုးနဲ့အိမ်ရလူပြောနေတဲ့ခန်းတွေကတစ်နှစ်လုံးကြာမှအခန်းပေါင်း 3,000 လောက်ပဲကျွန်တော်တို့ဆောက်နိုင်တဲ့နေထိုင်မှုတွေ့ရပါတယ်ပြီးတော့ခုနဖွင့်မှာပြောခဲ့တယ်လူအိမ်ရဖို့ပြင်းနေပတ်သက်ပြီးတော့ဒါမူဝါဒတွေတည်ကြကြမရှိဘူးဥပဒေမရှိဘူးဒါနဲ့ပတ်သက်ပြီးဆရာမစ်စီဘယ်လိုမှတ်ချက်မပေးကြည့်မူဝါဒမရှိဘူးဆိုတဲ့အပိုင်းကကျွန်တော်တို့မှတ်ပါတယ်ဒီ housing policy ဆိုတာကျွန်တော်တို့ဆိုမှာအခုခီကျွန်တော်တို့ဟိုတိတိကျကျချမှတ်ထားတာမရှိသေးဘူးပေါ့အရင်လုံခဲ့တဲ့အစိုးရလက်ထက်က2000နဲ့ကျွန်တော်တို့ဒီ14ခုနှစ်ကျွန်တော်နိုဝင်ဘာလကျွန်တော်တို့အဲ့မှာဒီမြို့ပြဖွံ့ဖြိုးရေးနဲ့ဒီအင်အားစီမံကိန်းဆိုင်ရာမူဝါဒနဲ့စီမံကိန်းဆွေးနွေးပွဲဆိုတာလုပ်လိုက်သေးတယ်အဲ့တော့ကျွန်တော်တို့လည်းတက်ရောက်ခဲ့တာပေါ့အဲ့မှာကျွန်တော်တို့ဒီအင်အားမူဝါဒချမှတ်ရေးနဲ့ပတ်သက်တဲ့အခြေခံချက်တွေဆွေးနွေးကြတယ်ပညာရှင်တွေအကုန်ပေါ့ဌာနဆိုင်ရာတွေအဲ့မှာကျွန်တော်တို့အဲဒီ outcome အနေနဲ့ proposal တွေတင်တယ်ဒါပေမဲ့လက်တွေမှာမပေါ်လာဘူးအဲ့တော့ကျွန်တော်တို့အလေးနဲ့ပြောခဲ့တယ်အဲ့တော့ခဏတည်းလည်းကျွန်တော်တို့မရှိသေးဘူးပေါ့လေဆိုတော့မရှိသွန်ညာလည်းပဲပေါ့သို့တော့ဒီဟိုဒီအင်အားကဏ္ဍမှာတမှုနဲ့အဖြစ်နဲ့တော့တမှုနဲ့ဆိုတာကတကယ်တော့ဝင်ငွေနေတဲ့သူတွေအတွက်တံမိုးနေအင်အားလို့ပြောရင်ပုံပြည့်စုံတာပေါ့နော်ဆိုတော့ဟိုသူ့ဟာသူတံမိုးနေနေပြီမဲ့ဝင်ငွေနေတဲ့သူကလက်လန်းမမီရင်မဖြစ်ဘူးလေအဲ့တော့အဲ့ဒီဟာတွေကိုတော့အခုဒါ
အချိန်အဟုန်မြင့်ပြီးတော့ကျွန်တော်တို့ဒီဘက်မှာလူချက်ဆောက်လာတာကျွန်တော်တို့ကတွေ့ရတာပေါ့ဆိုတော့ဒီနေရာမှာကျွန်တော်တို့ခုနပြောတဲ့ဟိုအစိုးရဘတ်ဂျက်နဲ့ကျွန်တော်တို့ကဟိုတုန်းကကျွန်တော်တို့ဆောက်ခဲ့တဲ့အနေထားနေပြီးတော့ဒီ2014လောက်ပါစပြီးတော့မှ housing financing mechanism ဆိုတော့ဘာမှပြမစပေါ်တယ်အဲ့တော့ဒီဟာကဘာကြောင့်တန်ဖိုးနဲ့အင်အားတွေနေစေဆိုတာရတော့ချက်ကအဲ့ဒီမှာလာတွေ့တယ်ကျွန်တော်တို့ဒီ1950ခုနှစ်တည်းကဟာလာဒီ national housing and town and country development board ဆိုတာဟိုညို့ဥနုကိုယ်တိုင်ဥက္ကဋ္ဌလုပ်ပြီးတော့ဗမာပြည်ကတာထွက်အာရှနိုင်ငံတွေမပြောနဲ့အာရှမှာတော့ရှေ့ရထွက်တာဒါပေမဲ့ဘာဖြစ်လို့နောက်ကျနေခဲ့လဲဆိုတဲ့အခါကျတော့ဒီအင်အားဘဏ္ဍာငွေစနစ်ကြီးကတွဲပါမလာဘူးဘတ်ဂျက်ကိုအားပြုတဲ့ဝန်မှာပဲတွားလာခဲ့တာအခုနှစ်ပေါင်းကျွန်တော်တို့ဘွာလောက်50ကျော်60လောက်ထိဒီတိုင်းပဲခေတ်ဒီပြောင်းပြောင်းလာတော့အဲ့တော့စင်ကာပူတို့ဘာလို့ဆိုတာဘာကြောင့်ရှေ့ရောက်တယ်လဲဆိုတော့65ခုနှစ်ဒီ housing နဲ့ HDB တို့ဘာလို့ form လုပ်ပြီးတော့လုတ်လိုက်တဲ့ကဒီခုနပြောတဲ့ provident fund တို့ဘာလို့ငွေကြေးစနစ်တွေတွဲပါလာတယ်ဆိုတဲ့အခါကျတော့ပြည်သူတွေရဲ့စုဆောင်းငွေနဲ့အစိုးရရဲ့ subsidy နဲ့ပေါ့နော်ဆိုတော့နောက်တစ်ခါ Thailand တို့ဘာလို့လဲဒီတိုင်းပဲ90ခုနှစ်ကျော်ကျော်မှာဂါမဲ housing ကျွန်တော်တို့ bank တွေပါလေကိုကြီးကျွန်တော်တို့ကအခုမှလုတ်တဲ့အခါကျတော့အဲနှေးတော့နေတယ်နှေးတော့နေတယ်သို့တော်လည်းဒီဘက်ကဒီဟိုပြည်သူတွေရဲ့စုငွေရဲ့ဂါမင်းရဲ့ဘတ်ဂျက်ရဲ့နောက်တစ်ခုက housing financing mechanism ရဲ့ပေါ့ဆမှုဆိုတာကကျွန်တော်တို့ကနည်းနည်းကာလကမကြသေးတဲ့အတွက်အရေးအတွက်များများမလုတ်နိုင်သေးဘူးဆိုတာတော့ကျွန်တော်တို့တွေ့ရတာဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဆက်ပြီးတော့တကြည်ပြောင်းမယ်မေးချင်ပါတယ်နောက်တစ်ခုကျွန်တော်တို့အခန်းကြီးရဲ့ဈေးနှုန်းပေါ့နော်ကနလို့ပေါ့ပထမတံမိုးနဲ့ခေါ်တာမကြိုက်တဲ့ခါကျတော့မြတ်တာဖြစ်သွားတယ်ဒီထက်မကြိုက်တော့တံမိုးသစ်ဆိုတာဖြစ်သွားပြန်အောင်အဲ့လိုမျိုးမျိုးခေါ်တယ်ဘယ်လိုပဲနာမည်ပြန်ပြန်သိချတာတခုကတော့ဒီဈေးနှုန်းတွေခန်းသိန်းတရာနဲ့ရောင်းလဲခြေကလူတန်းစားတွေလက်မမီမဝယ်နိုင်ဘူးပေါ့နော်အဲ့ဆိုတော့လူတိုင်းလက်လှမ်းမိနိုင်တဲ့ဈေးနှုန်းဖြစ်ဖို့ဆိုရင်ဘယ်လိုလုပ်မလဲဘယ်လိုပြင်ပြင်ရမလဲဘယ်လိုပုံစံမျိုးနဲ့လုပ်သိရအဲ့တော့ဈေးနှုန်းတွေကအဲ့ဒီဟိုတံမိုးနဲ့အင်အားဆိုပြီးထွက်လာတော့ကျမတို့အောင်လန့်သွားတယ်ကိုလည်းမဝယ်နိုင်ဘူး။ဘာကြောင့်လဲဆိုတော့တရာကျော်ဖြစ်နေတဲ့အခါကြတော့လေ။အဲ့တော့ကျမတို့လိုဟိုတမန်လူရန်စောင်းဝယ်နိုင်ဆိုအခြေခံဆိုပိုဆိုးမဲ့ပေါ့နော်။ဆိုတော့ဟိုဒါပေမဲ့အခုနောက်ပိုင်းမှာတော့သူကဒီ30ရာခိုင်နှုန်းစုငွေနဲ့သွားပြီးတော့နောက်ပိုင်းကို15နှစ်ထိတိုးမယ်ဆိုလို့ရှိရင်က30ရာခိုင်နှုန်းစုလို့ရပြီဆိုလို့ရှိရင်နေလို့ရမယ်။ပြီးကြလို့ရှိရင်15နှစ်ကိုဖြည်းဖြည်းချင်းဆက်သွားဆိုတာမျိုး။အန်ဒါလီကတော့တိတ်မစိုးဘူးလို့ပြောလဲ။ဒါပေမဲ့30ရာခိုင်နဲ့စုလို့ဆိုရတဲ့ပုံမှန်ဝင်ငွေရှိတဲ့လူမှစုပြင်ပါလေ။အဲ့ဒါတော့ဒီနေ့လူတနုစားတဲ့လူတွေခြေကံလူတန်းစားတွေဘယ်လိုလုပ်မလဲအဲအဲ့ဒါခြေကံလူတန်းစားတွေအတွက်ကတော့ကျွန်တော်တို့စဉ်းစားရတာတော်တော်လေးခက်တယ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ရန်ကုန်ကလည်းပြဿနာကကျွန်တော်တို့ကတောက်လျှောက်ဒီ ARD ဘက်ကဟိုတောက်လျှောက်အများကြီးလဲဒီဘက်ကိုနှစ်တိုင်းဝင်နေရဆိုတော့ဒါကြောင့်ကျူးတွေကလည်းအများကြီးဖြစ်သွားတာလှိုင်းသားရမှာဆိုရင်ဆိုတော့သူတို့တွေအတွက်ဟိုခြေကံလူတန်းစားအတွက်တနေ့ကိုမှဟိုလုခလာစာ3600ပဲရတယ်ဆိုတော့ဒီ330တောင်စုဖို့မလွယ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့အငှားအင်အားစနစ်ကပိုအဆင်ပြေမလားလို့တစ်လောက်5000ဆိုတာမျိုးကတော့နှစ်ပေါင်း20ပဲဖြစ်ဖြစ်သူတို့စုသွားပြီးတော့ပေးတာမျိုးအငှားအင်အားပိုအဆင်ပြေမယ်ထင်တယ်ဒီလိုခြေကံလူတန်းစားအတွက်ကဟုတ်ကဲ့ပါကျေးဇူးပါအဲနောက်မိကုန်းတော့ဥက္ကမကြီးပြမိချင်ပါတယ်အဲ့တော့ခုနအခန်းစင်းနှုတ်နဲ့ဆက်ဆက်နေလို့လက်ရှိနေထိုင်ရခန်းစင်းနှုတ်ကလည်းသေးတရာအောက်ရောက်သွားပြီဆိုရင်တော်တော်လေးကိုဆောက်ဝပြူလက်ရှိစင်းနှုတ်တွေနော်မလွယ်တဲ့နေထိုင်မျိုးပေါ့တော့ဆက်လက်ရေးလုပ်ငန်းရှင်တွေကြာခဏညှိကြတာပေါ့နောက်တစ်ခုကပူဆိုးတာကဆက်လက်ရေးလုပ်ငန်းရှင်ဘက်မှာကလည်းသူကဘန်ချင်းငွေကိစ္စသူတို့ချင်းငွေကလည်းသူဘန်ချင်းငွေလည်း73ရာခိုင်နှုန်းဝန်ဆောင်ခါလည်း100ရာခိုင်နှုန်းပေးရသေးတယ်လို့14ရာခိုင်နှုန်းအဲ့တော့သူတို့ပြောကြတာတော့ပေါ့နော်ဒီဘန်ချင်းငွေတကူချိန်ပြီးဆက်လက်ရေးအတွက်သူတို့ကအိမ်ဆောက်ဖို့ပဲဖြစ်ဖြစ်9နှစ်လောက်ကြာနေစဉ်ပေးရတဲ့နှုန်းတွေက80ရာခိုင်နှုန်းတောင်မှလောက်တောင်မှသူတို့ကဆက်နေရတဲ့ဆိုတဲ့ပုံစံမျိုးလည်းသူတို့ပြောကြပါတယ်အဲ့တော့တစ်ဖက်ကဈေးနှုန်းမချနိုင်ဘူးအဲ့ဒါနဲ့တကယ်လို့များဘန်နေနဲ့ပေါ့နော်အတုံးနှုန်းနဲ့နှစ်ရှည်ချင်းငွေရမယ်ဆိုရင်ရောဒီပြဿနာပြည်လည်သွားမယ်လို့ထင်တယ်။ဘန်ကတော့ဒါအပိုင်းတစ်ပိုင်းပါပါလေ။တကယ်တော့ဒီအရင်ဆုံးအင်အားဆောက်ဖို့တော့ညီကြီးအရင်ဆိုက်ရမှာဖြစ်ပါလေ။ညီကြီးကိုနိုင်ငံတော်ကပံ့ပိုးဖို့လိုအပ်ပါလေ။အဲခြားနိုင်ငံတွေမှာတော့ညီကြီးကိုညီကြီးတိမ့်တယ်ဆိုတာမျိုးကနိုင်ငံတော်ကမတိမ့်မဲနဲ့ကုမ္ပဏီတွေကဝယ်ပြီးတော့မှဘန်မှာချီးတဲ့အခါမှာညီဘိုးရောဆောက်လို့ဈေးရိပ်ပါတုံးတုံးနဲ့နဲ့ချီးပေးတာရှိပါလေ။အဲ့တော့ကျွန်တော်တို့နိုင်ငံမှာဆောက်လို့ရေးအတွက်တိကျငွေကိုအတုံးတုံးနဲ့ရှော့ပြီးတော့မှချိပေးတာမျိုးစနစ်မရှိသေးပါဘူး။အဲ့တော့ဒီနေရာမှာနိုင်ငံတော်ရဲ့အထောက်အပံ့မပါဘဲနဲ့တံပိုးနဲ့အင်ယာလုတ်ဖွာမဖြစ်နိုင်ပါဘူး။အဲ့တော့နိုင်ငံတော်ကအထောက်အပံ့ဆိုတာကိုယ့်နိုင်ငံသားတွေကိုတကယ်တံပိုးနဲ့အင်ယာနဲ့နေစေချင်သလား။နေစေချင်နိုင်ငံတော်ကအင်ဖရာဘိုင်းတချို့တာဝန်ယူပေးရမယ်။ရေစနစ်နဲ့မိလာစနစ်ကိုနိုင်ငံတော်ဘက်ကတာဝန်ယူပြီးမြေကြီးစိုက်ပေး။ဒါပြီးရင်ဆောက်လို့တာကဆောက်လို့ရေးပ
ဘဲကုမ္ပဏီမဆိုတံမိုးနည်းနည်းနဲ့ဆောက်ပေးနိုင်တယ်350နဲ့300ကြားထဲမှာပဲတိုက်ခန်းတစ်ခန်းဒါဟာတံမိုးနည်းတယ်တိုးတော့ဒီတိုက်ခန်းရဲ့တံမိုးကဒီတဲ့မကရှိတယ်တိုးတော့ဝယ်ရမယ့်သူကအဲ့လောက်ပဲကုန်ကြတာဖြစ်တဲ့အတွက်အမှန်တကယ်တံမိုးနည်းပြီးတော့မှအိမ်ရဲ့အဆင့်တန်းကတံမိုးရှိတဲ့အိမ်ရာဖြစ်ပါတယ်နမေကုန်းတော့ဆရာမကြီးဆွေမေးချင်ပါတယ်ကျွန်တော်ကဆရာပြောတဲ့ထက်မှာလည်းပါတယ်အင်းကြီးနိုင်ငံကြီးရဲ့လုပ်ဖို့ကံပေါ့နော်ကျွန်တော်တို့ဒီမိသားအရာဖွက်ဖြူအာဏာပိုင်ဖွက်လူဖွက်ကြတယ်တချို့ကပြီးတော့ကနလိုပေါ့ဟိုနှစ်ရှင်နဲ့လွတ်ကြတယ်ပေါ့နော်ကျွန်တော်တို့နိုင်ငံမှာကြတော့တယ်မြို့ရနဲ့အိုးအိမ်ကဦးစီးဌာနလုပ်တယ်ဒါပေမဲ့လည်းတံမိုးနဲ့အိမ်ရာနဲ့ပတ်သက်ပြီးတော့ဘာမှပြည်ကြီးကြမှုဝန်တန်းနဲ့မလုပ်နိုင်ဘူးကောင်းနေပေါ်နိုင်ပေါ့နော်အဲ့တော့ဆရာတံမိုးနဲ့အိမ်ရာကိုကနပြောတယ်လို့ပေါ့နော်စီမံကိန်းကိုတိတိယကောင်းတဲ့ဖို့ဆိုဆရာလက်ရှိဘယ်လိုအခင်းချင်းမျိုးလိုလို့လဲဆိုတော့ဥပဒေလိုလားမူဝါဒတွေဘယ်လိုချမှတ်မလဲအဲ့ဒါနဲ့ပတ်သက်ပြီးဆရာလည်းအကျေပေးပါဘုရားပေါ့လက်ရှိကျွန်တော်တို့ဒီအချိန်ဟိုမြင့်တင်မှုဆိုတာကတော့ပထမအချက်ကကျွန်တော်တို့ဒီဟို strategy ပေါ့နော်နည်းပြဟာကျွန်တော်တို့တံမိုးနည်းကိုကျွန်တော်တို့ကဒီခုနပြတဲ့ဟိုအယောင်းအင်အားရှိတယ်သူ့မှာအငှားအင်အားရှိတယ်အဲ့တော့ဒီတံမိုးနည်းဆိုဒီမှာပဲလေသူကနှစ်မျိုးရှိတာပေါ့အဲ့တော့ခုနပြတဲ့ဒီအယောင်းအင်အားရှိတယ်နောက်တစ်ခါအငှားအင်အားရှိတယ်နောက်တစ်ခါတံမိုးမြတ်တာဆိုတာကတော့ဝင်ငွေအလေအလတ်သူအဲ့လိုဖြစ်သွားပြီဆိုတော့ဝင်ငွေနည်းတဲ့သူကိုကျွန်တော်တို့ကပြောတယ်အယောင်းအင်အားဟာလားခုနပြောတယ်အငှားအင်အားဒီတိတ်အနည်းဆုံးလို့ဆိုလို့ရှိရင်ကျွန်တော်တို့ကတကယ့်ကို low income ပေါ့နောက်ခုနပြောတယ်အခြေခံပေါ့တိုးတိုးလာတဲ့သဘောတော့ရှိတယ်ပေါ့ခုနကျွန်တော်ပြောတဲ့အတိုင်းပဲရေရှိမှဒီတဲ့တိုးလို့ဆိုလို့ရှိရင်ဟာလားခုနဒီအစိုးရရဲ့ထောက်ပံ့မှုပေါ့နော်တစ်ဖက်ကလိုရမယ်အဲ့တော့နောက်တစ်ခုကဒီ government subsidy ပေါ့အခုလည်းမြေစိုက်တယ်အစိုးရမြေကိုအခမဲ့လုပ်တယ်ဆိုတဲ့အခါကျတော့ဒီတစ်ဖက်ကခုနပြောတဲ့ဒီကျွန်တော်တို့ခုနပြောတဲ့ CHDB ဘာနဲ့အခုဆောင်ရွက်နေတော့အရင်ဖွပြေးဘာအရင်ဖွပြေးဘာနဲ့ကျွန်တော်ဆောင်ရွက်နေတဲ့အပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ခုနပြောတဲ့ဒီ down payment 330နော်30ရာခိုင်နှုန်းဆိုတော့300ကျတော့330ဆိုတော့ဒီဟာကိုကျွန်တော်တို့ဘယ်လိုရောအောင်လုပ်မလဲတော့ကြအဲ့ဒါစဉ်းစားဒါဆိုဆရာအဲ့ဒါကြီးအကုန်လုံးချိဆက်ဟိုပါဆရာမူဝါဒဆိုတာဥပဒေတရားမလိုဘူးလားဆရာအိမ်ရဖွပြူရင်းနဲ့ပတ်သက်ပြီးတော့အိမ်ရဖွပြူရင်းနဲ့အမျိုးသားအိမ်ရဖွပြူရင်းဥပဒေဆိုတာတော့အခုဆွဲနေတယ်လေဟုတ်ကဲ့ဆိုတော့ဒီဟာကတော့ကျွန်တော်တို့ဒီအားလုံး inclusive ပေါ့အကုန်လုံးကိုခြုံငုံပြီးတော့ပေါ့နော်ဒီအိမ်ရကဏ္ဍနဲ့ပတ်သက်လို့ဒီဆောက်လို့အပိုင်းရှိမယ်အိမ်ရကဏ္ဍနဲ့ပတ်သက်လို့ကျွန်တော်တို့ကတော့ delivery ထုတ်လို့ရောင်းချတဲ့အပိုင်းရှိမယ်နောက်တစ်ခုကကျွန်တော်ထိန်းသိမ်းတဲ့အပိုင်းရှိမယ်စီကံထိန်းသိမ်းရင် overall အဲ့ဒါကြီးနဲ့ပတ်သက်လို့တော့ကျွန်တော်တိုက်မြင်ဥပဒေမရှိသေးဘူးဒီထက်မှလည်းတံမိုးနဲ့အင်အားလည်းပါလာမယ်ဟုတ်ကဲ့ပါဆရာရှင်းပြချင်ပါလေဟုတ်ကဲ့နောက်မိကုန်းလည်းတော့ကြည်ပြပဲမိချင်ပါလေကျွန်တော်တို့ကတော့ပေါ့ဟိုတချို့ကလည်းသုံးသပ်ကြတာအင်အားမှာတံမိုးနည်းလေလေဆောက်ဝေးရည်သွေးစံချင်စံညွန့်ညံ့လေလေပေါ့နော်အဲ့လိုမျိုးပဲခုနဥပဒေပြောမှတော့သူတို့ရှင်းပြထားတာတော့ရှိပါတယ်နောက်တစ်ခုကဒီကျွန်တော်တို့အင်တံမိုးနဲ့အင်အားဆောက်နေရင်းတဲ့အခါကျရင်ကျွန်တော်တို့ဘုံမှာကြံ့ငွေတံမိုးနေကြငွေကြေးဖောင်းပွားတာပေါ့နော်အဲ့တော့ဆောက်လို့ရည်စည်းရဆောက်နေတန်လန်းနဲ့ပြောထားတော့တမျိုးဆောက်လို့ရည်စည်းတဲ့တော့တကယ်တမ်းကျတော့အဲ့ဒီဈေးနှုန်းတွေမရောက်နိုင်ဘူး။အဲ့တော့အဲ့ဒီဈေးစကားနေမျိုးရှော့ချနိုင်လို့ဆိုရင်တော့အစိုးရအနေနဲ့ရောဘယ်လိုပုံစံမျိုးနဲ့ပံ့ပိုးလို့ပါဝင်မလဲဆရာ၊ကုညီမလဲဒီလိုကိစ္စမျိုး။အဲ့ဒီဟိုပါပေါ့နော်ပြဿနာကတမုန်နဲ့အင်အားလို့ပြောလို့ရှိရင်ကျမတို့ကမြေရဆောက်လို့ရည်စည်းနှစ်ပိုင်းပေါ့နော်။စစောပြောတယ်မြေကလည်းဆရာတို့လည်းပြောသွားတယ်မြေကလည်းအဆင်မပြေဘူး။ကျမတို့ရန်ကုန်မှာဆိုလို့ရှိရင်ကိုကတမုန်နဲ့အင်အားဆောက်တယ်ဆိုဟိုအဝေးကြီးတွေမှာသွားဆောက်ရတယ်။ဝေးရည်ဆိုတော့ပွင့်လင်းပြောလို့ရှိရင်လှိုင်းသားရမှာအလုံးလုံးနေတဲ့ဆက်ယုံအလုပ်သမားတယောက်ကဘလို့မှယူဆနာမှာသွားမနေနိုင်ဘူးဆိုတော့အဲသူတို့အတွက်ဘလို့မှတခီးစိတ်လည်းမတက်နိုင်ဘူးဆိုတော့သူတို့နဲ့တင်းတင်းတဲ့နေရာတွေမှာလုပ်ဖို့ကမြေရလည်းကျမတို့မှာခက်ခဲရှိတယ်အစိုးရပတ်ပိုးရမှာအစိုးရကပံ့ပိုးရမယ်ဒါပေမဲ့အဲ့ဒီမှာလည်းမြေကလည်းကစားနေတာတွေကလည်းရှိကြတယ်ဆိုတဲ့ခါကျအဲ့ဒီပိုင်းအစိုးရမှာခက်ခဲရှိတယ်နောက်တစ်ခုစောက်လို့ကြီးကလည်းဈေးကကျမတို့နိုင်ငံအနေထားနဲ့မြင့်ကိုမြင့်နေတယ်ဘာကြောင့်လဲဆိုတော့ကျမတို့ကဒီမှာ infrastructure ဘာမှမရှိတာစောက်လို့ကြီးပစ္စည်းတွေကနိုင်ငံတကာကပဲတွင်သွင်းနေရတယ်ဆိုတဲ့ခါကျတော့အရေးအသွေးအရန်နှိမ့်ချလိုက်တော့လေလူတွေတနည်းတော့တက်နေပြီးတော့အိမ်ကပြိုသွားလို့မဖြစ်ပြန်ဘူးဆိုတော့အဲ့တော့ဟိုနောက်ဆုံးပြောရမယ်ဆိုလို့ရှိရင်တော့ကျမတို့အစိုးရဘက်အဓိကတော့အစိုးရမှာတာဝန်အရှိဆုံးပေါ့လေဒီ infrastructure တွေဒီမှာပဲဟိုဘီလက်မြေစက်ယုံတွေဘာတွေပေါ့နော်ဆောက်လို့အခြေခံပစ္စည်းတွေကိုကောင်းကောင်းဒီမှာစက်ယုံတွေတည်ထောင်နိုင်ပြီးတော့တဖြည်းဖြည်းနဲ့စက်မှုခန္ဓာကိုတိုးပွားအောင်လုပ်နိုင်မယ်ဆိုလို့ရှိရင်ဆောက်လို့ရေးစိတ်လျှော့ချနိုင်မယ်ပြီးတော့ဆောက်လို့ရေးစိတ်လုံနေစဉ်အတွင်းမှာဆောက်လို့ရေးသမားတွေအခက်အခဲရှိနေတဲ့ကိစ္စကိုအစိုးရကမဖြစ်မနေဒါဟာပြည်သူဝန်ဆောင်မှုပေးတာပဲဆိုတော့မဖြစ်မနေအစိုးရကလည်းဒီကိစ္စတွေကိုတာဝန်ယူပြီးတော့လှုပ်ဆောင်ပေးရအောင်အခွန်အခါတွေလျှော့ပေးတာဆောက်အခွန်အခါလျှော့တာဆိုဆိုဆရာတို့ပြောသွားတဲ့ interest rate တွေကိုလျှော့တာတို့အဲ့
တာကိုအစိုးရကတာဝန်ခံပေးဖို့လိုတယ်။မြေနဲ့ဒီအဆောက်အဦပိုင်းနဲ့ဟိုလူတွေကိုတမိုးနဲ့အင်အားဆိုပြီးတော့ဖြစ်ကလေးစမ်းဆောက်ပြီးတော့ဖြစ်ကလေးစမ်းတင်တာမျိုးပေါ့နော်။ပြီးတော့အိမ်တွေပဲဆောက်ရုံနဲ့မပြီးဘူး။ကျွန်တော်တို့ရှိမှပြဿနာအရာဟိုမြေဟိုပါပေါ့အဆောက်အဦကလည်းအင်အားတစ်တေကောင်းထဲပေါ်တယ်နော်။ဟိုမျိုးတစ်တေကောင်းထဲပေါ်တယ်။နောက်က infrastructure ဖြစ်တဲ့ရေတွေမီးတွေမိန့်လာတွေ system တွေမပါဝါဘူး။ဒါမျိုးတွေကဆိုစနစ်တကျလုပ်ပြီးတော့မှပဲဟိုအစိုးရကတော့ဟိုကြာတင်တာတွေကိုပို့ပြီးတော့ service အနေနဲ့ပို့ဝင်ဆောင်မှုပေးရမယ်ဒီကာလမှာပေါ့နော်။ကျွန်တော်တို့ကအခုမှစနေရတာဟိုသူများနိုင်ငံတွေတော်တော်ခရီးရောက်နေပြီ။ကျွန်တော်တို့ကအခုမှစရတာဆိုတော့အခုလက်ရှိအစိုးရမှာအများကြီးတာဝန်ရှိတယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။နောက်ဆုံးမိကောင်းတဲ့ဥက္ကမကြီးမေ့ခြင်းပါတယ်။ကျွန်တော်အခုပြောနေကြတာမှာသတိထားမိကြတယ်ကိုအတုံနှုတ်ကိစ္စပေါ့။ဟိုခုနကပြောတဲ့ဆရာဦးမြင့်စီထပ်ပြတဲ့ချက်အရင်မှန်တယ်။တေစာရှိမိကြရကန်နုတမျိုးနှစ်စီရတမျိုးပေါ့နော်။အခုကကျွန်တော်ကလောလောဆယ်ရာအရင်ဖွဲ့ပြည်ဘဏ်ကပေးနေတယ်ဆိုရင်အများဆုံး10နှစ်ပဲကျွန်တော်ပေးနေတယ်ပေါ့နော်။ဘဏ်နှုတ်ကလည်းခုနပြော12ရာခိုင်နှုန်းတောင်ပြင်အင်းကြီးနိုင်ငံနဲ့ဆိုများတယ်။တော့စင်ကာပူလိုနိုင်ငံမျိုးဆိုရင်သူ့နိုင်ငံသားတွေ90ရာခိုင်နှုန်းကျော်လောက်ကအိမ်ပိုင်တယ်။နှင့်ဆိုရင်လည်း30 35နှစ်အများကြီးပဲ။ဒါဆိုမပိုင်စရာတော့ကြောက်မချီတော့ဘူးပေါ့။အဲ့တော့ဟိုဒီလိုပေါ့နော်အခုခြုံပြောသလိုပေါ့ဒီဘန်ဒုံနှိုးနေကိစ္စအဓိကဖြစ်လာတယ်။အချက်ကြောင့်ဝင်နော်။အဲ့တော့ဘန်ဒုံနှိုးတွေကိစ္စကိုဘယ်သူကပြင်ပေးမလဲ။ဘိုဘန်လုံးမလားဆိုရနေနဲ့ဝင်ပါရမလား။အားထားလိမလို့မှတ်ချက်ပေးချင်တယ်။ဟုတ်ကဲ့တကယ်တော့ဒါသောသောကပြောသလိုပဲ။တိကျတဲ့မူဝါဒတစ်ခုရှိဖို့လိုအပ်တယ်ပေါ့။အဲ့တော့မူဝါဒရဲ့အထက်မှာကတော့ကျွန်တော်တို့ကတော့အဲ့ပြပြဥပဒေတရက်တော့ပေါ်လာဖို့လိုတယ်ပေါ့ဒါမျိုးပြဥပဒေနဲ့ပဲထိန်းလို့ရမှာပါထိန်းရမှာဥပဒေမှာကဘာလို့လဲဆိုရင်ကျွန်တော်တို့ဘန်ဒုံနှုံးဆိုတာကဘူဘန်ကအပိုင်းတစ်ပိုင်းဖြစ်တဲ့အပြင်ကျွန်တော်နိုင်ငံမှာလက်ပတ်နေတဲ့အတွန်းလုံးသတ်မှတ်ချက်ကလည်းရှိနေရပေါ့နော်အဲ့ဒါတွေကိုသူ့တစ်ခုတည်းကိုဝန်ကုန်းနဲ့ပြင်ဖို့ဆိုတာဥပဒေမရှိဘဲနဲ့ကျွန်တော်တို့ကဥပဒေကိုကျော်လို့မရဘူးပေါ့အဲ့တော့ဥပဒေတစ်ခုကပြဋ္ဌာန်းပေးရမယ်အဲ့တော့ပြဋ္ဌာန်းပြီးတော့မှဒီမျိုးပြအင်အားတွေဖွံ့ဖြိုးရေးခေါင်းစဉ်တွေသောသောကဆွဲနေတဲ့ဥပဒေပေါ့နော်အရှင်းနေကြုံရုံရောက်နေတယ်လို့သိရတယ်ပေါ့တခုရှိတာအဲ့ဒီဥပဒေကြီးဒါ all inclusive အများပါဝင်နေမှာပါဝင်ဖို့အတွက်ချပြရမယ်ချပြပြီးတော့ဥပဒေတခုထုတ်တိုင်းထုတ်တိုင်းတကယ်ပြည်သူလူထုကိုခံစားဖို့ရပိုင်권ရှိဖို့အမှန်ဖြစ်ဖို့ဥပဒေအကျဉ်းကြီးမပြင်ရဖို့အတွက်လူထုရှိမှချပြဖို့လိုတယ်အားလုံးဝင်ဆွေးနွေးပြီးတော့မှဘန်ဒုံလုံးတခုကိုလည်းဒီဘန်ဒုံလုံးတခုပြင်ရပြီဆိုရင်ဘန်လုံငန်းရှင်များအတင်းပါရမလို့ဘိုဘန်လည်းပါရတော့မယ်ဒီထဲမှာအဲ့အတွက်အားလုံးပါဝင်တဲ့ဆွေးနွေးပွဲကနေရလတ်ပေါ်ထွက်လာပြီဥပဒေတခုဖြစ်ဖို့လိုအပ်ပါတယ်ဒါကအခက်အခဲမရှိနိုင်ပါဘူးကျွန်တော်တို့ဒီတစ်နှစ်တည်းမှာလုပ်နိုင်ပါတယ်လာမယ့်နှစ်တွေလာမယ့်နှစ်တွေမှာအင်အားတွေဖွံ့ဖြိုးဖို့အတွက်ဆောင်ရွက်သွားနိုင်မှာဖြစ်ပါတယ်အင်အားဖွံ့ဖြိုးရတဲ့ဘလို့ကောင်တဲ့ပေါ်တင့်တယ်ဆိုတာနဲ့ပတ်သက်တဲ့အမြင်သဘောထားတွေပါနောက်ပိုင်းမှာလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်လော်လတ်ဆန်မှာတော့ဒီစီဇန်အတွက်လူမှုကွန်ရက်ကပေးပို့လာတဲ့မေးမြန်းချက်တွေထင်မြင်ချက်သဘောထားတွေကိုတင်ဆက်သွားမှာဖြစ်ပါတယ်ပန်းချာစိတ်ပြဥပဒေရအောင်လူမှုကွန်ရက်နဲ့ပြပလာတဲ့မိကွန်းတွေတဲ့ပထမဆုံးဖော်ပြလေတဲ့မိကွန်းကနတ်ပုပ်ပူချင်းပါနတ်ပုပ်ပူချင်းကပါပြောထားလဲဆိုတော့မြန်မာနိုင်ငံမှာတော့တံမိုးနဲ့အင်အားလူကြီးညာထားပြီးတကယ်တမ်းရောင်းချတဲ့ဈေးနှုန်းကတံမိုးများနေပါတယ်အမှန်တကယ်တံမိုးနေပြီးတော့ရည်သွေးမီတက်ခမ်းတွေဖြစ်အောင်ဘယ်လိုစီမံပေးနိုင်မလဲဆိုတာလေးသိချင်ပါတယ်ဒါတော့အမျိုးစီဖြေတာပိုကောင်းမှတင်ဟိုအမှန်တကယ်တံမိုးနေဖို့ဆိုလို့ရှိတာဒါရင်ကျွန်တော်တို့ခုနပြောတဲ့ဟိုနေတယ်ဆိုတဲ့အတိုင်းဒါကသူ့ရဲ့ကျွန်တော်တို့ဝင်ဝင်နဲ့လက်လမ်းမိနိုင်တဲ့အတိုင်းတာဆိုတော့သူ့ဝင်ဝင်နဲ့လက်လမ်းမိတဲ့အတိုင်းတာဆိုတော့နိုင်ငံတကာသတ်မှတ်ထားတာတတိပတ်ဆက်ဟုတ်ကဲ့နော်လူတယောက်ကတသိန်းဆိုလို့ရှိရင်တစ်လကို तू က3000ပေးရင်နော်တဏှာတိပိကိစ္စကြီး3000ပေါ့မယ်လေဆိုတော့နှစ်သိန်းရလို့ရှိရင်6000ပေါ့အဲ့တော့ကျွန်တော်တို့ရဲ့ဒီခုနပြောတဲ့အနေဆုံးလောက်ခါဆိုရင်ကျွန်တော်တို့က3600 3600ဆိုတော့ကျွန်တော်တသိန်းဆုံးဆုံးလေးရှိတယ်3000ပေါ့ဒါတဦးကြီးရဲ့ဝင်ဝင်အိမ်တော်စုဝင်ဝင်နှစ်ဦးလောက်အလုပ်လုပ်မယ်ဆိုရင်နှစ်သိန်းကျော်လောက်ရမယ်ဆိုရင်တစ်လကိုကျွန်တော်တို့ကဒီ6000တော့ပေါ့နော်ဆိုတဲ့အခါကျတော့ဒီဝင်ငွေအတွင်းမှာသူ့ကိုကိုယ်ကပြောလို့15နှစ်တူအနှစ်20ခုနဲ့သူ့ကိုရောင်းနိုင်မယ်ဆိုရင်ဒီသိန်း100လောက်က15နှစ်ဆိုသိန်း90ပေါ့ဗျာအနှစ်20ဆိုတော့သိန်း120ပေါ့ဆိုတော့အတိုးကလည်းတက်တာမယ်ဆိုလို့ရှိရင်ဟို तू ကအဲ့ဒါလေးရ तू ကလက်လမ်းမီတယ်မဟုတ်ဘူး तू ရောက်သွားမယ်ဟုတ်ကဲ့ကဲနောက်ဆုံးမိကုန်းကချမ်းမြစ်ထုံးပါချမ်းမြစ်တောင်ကတမုန်နဲ့အိယာရီတိုးတက်ဖို့ကလည်းဘန်ချင်းွေတိုးနှုံနည်းနည်းနဲ့နှစ်ရှည်ရမ်းနိုင်အောင်ဆောင်ရွက်ပေးဖို့လိုပါတယ်လက်ရှိဘန်တိုးနှုံကနိုင်ငံတကာနဲ့ရှိရင်များနေသေးပြီးတမန်ပြည်သူတွေအတွက်အခက်အခဲရှိနေစေဖြစ်ပါလားတဲ့ဖြစ်ပါတယ်တဲ့ဒီလူသာလုတ်ပေးနိုင်ပုံကောင်းလက်မယ်လို့ထင်ပါတယ်လေဒီမိကောင်းကတော့ဥက္ကမကြီးဘယ်လိုမှတ်ချက်ပေးမလဲမှန်ပါတယ်ဟုတ်ကဲ့ဒါစောစောကကျွန်တော်တို့ဆွေးနွေးခဲ့တာပါပါတယ်အဲ့တော့ဗန်ချင်းငွေတွေကတော့အတုံးလုံးရှော့လို့ပါတယ်ဒါဂျပန်နိုင်ငံဆိုရင် 0.01% လောက်အထိကိုဟုတ်တယ်နော်ရှိပါတယ်အဲ့တော့နိုင်ငံတကာချင်းငွေတွေကိုねကျွန်တော်တို့နိုင်ငံဖွံ့ဖြိုးရေးလုပ်တဲ့ကိစ္စတွေကိုလည်းအခု
ဒီဆိုရလက်ထက်မှာတော်တော်လုံနေပါဟုတ်ကဲ့အဲ့တော့ကျွန်တော်ကဒီမြို့ပြဖွံ့ဖြိုးရေးနဲ့ပတ်သက်ပြီးတုံးဆွဲတဲ့အခါမှာအဲ့ဒီနိုင်ငံတကာဘဏ်ချင်းငွေတွေကိုတကယ်လုံငန်းခွင်တဲကိုအဲ့ဒီအတုံးလုံးနဲ့တိုက်ရိုက်ရောက်ဖို့ဟုတ်အဲ့ transit လုပ်တဲ့နေရာမှာဘဏ်တွေကဖြတ်ဖြတ်ဖြတ်သွားရင်းနဲ့အတိုးတွေကမြင့်မြင့်လာတဲ့ပုံစံမျိုးမဖြစ်သင့်မဲနဲ့တဲ့ပဲရစီကျင်ပါတယ်ဟိုဘက်ကအတုံးလုံးနည်းနည်းကိုတကယ်အကောင့်ထဲပေါ်တဲ့နေရာမှာအတုံးလုံးနည်းနည်းနဲ့ခံစားပြီးတော့မှဒါရဖို့အတွက်ကိုဆောင်ရွက်ပေးတင်တယ်လို့နောက်ပြီးတော့ဥပဒေနဲ့လည်းတိတိကျကျပြတ်ထမ်းပေးဖို့လိုလိမ့်မယ်လို့ပြောလိုပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အိမ်အောင်ဖို့ပြည့်ရေးအတွက်ဘယ်လိုကောင်းတဲ့ပေါ်သစ်တလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဒါလူမှုကွန်ရက်ကပေးဖို့လာတဲ့သဘောထားအမြင်တွေကိုဆွေးနွေးခဲ့တာဖြစ်ပါတယ်စီစဉ်ရဲ့နောက်ဆုံးအနေနဲ့ပြည်နယ်ဆွေးနွေးသူတွေကဖြစ်ဆွဲဆွေးနွေးပေးဖို့ဖြစ်ပါတယ်ဒီဖြစ်ဆွဲချက်ကိုတော့လွတ်တူရှင်းလေးပါအဲ့တော့တရားကိုတခွန်းစီပေါ့အဲ့တော့ပရမဆုံးအနေနဲ့ဦးမြင့်ဆွေအခုဒီခေါင်းစဉ်နဲ့ဆွေးနွေးခဲ့တဲ့ပုံမှာနှစ်ချုပ်လေးဒီကိုယ်တော်ပြောလို့ပဲတမိုးလည်းနေရမယ်အစီသွေးရလဲကောင်းမယ်ရှိရမယ်ဒေါန်ဆန်းစုကြည်ပြောခဲ့တဲ့စကားလည်းရှိတယ်ဟာပြည်သူတွေလည်းနေထိုင်ရမယ်ဟာလုံခြုံမှုအရာလည်းတမိုးရှိရမယ်ပတ်ဝန်းကျင်နဲ့လည်းရောညီထွေပြီးတော့ဟာကျွန်တော်တို့မြို့ပြားကြီးတင့်တယ်တဲ့တမိုးလည်းရှိရမယ်အဲအဲ့လိုဟာတွေဖြစ်ဖို့အတွက်ကျွန်တော်တို့ဗနာမပြောခဲ့တာတွေနဲ့ပေါင်းစပ်ပြီးတော့ဒါလေးပဲအနှစ်ချုပ်ပြောခြင်းလေဟုတ်ကဲ့ပါကျေးဇူးပါဗျာနောက်နှစ်ချုံလေးတော့တကြီးပြကဲတချုံဟုတ်အခုကျမတို့ဆွေးနွေးကြတဲ့အခါကျတော့တကယ်တမ်းကျတော့ကျမတို့ရဲ့လိုအပ်ချက် demand ကအရင်များပါတယ်ရှင် demand ကအရင်များမယ် supply ကတိတ်ပြီးမလိုက်နိုင်တဲ့အနေအထားမျိုးရှိတယ်ဒီလိုအနေအထားမျိုးမှာကျမတို့သတိထားရမှာကအခုမဆွေးနွေးဖြစ်ကြသေးတာပေါ့နော်ကျမတို့ဝယ်ဟိုဒီအငှားအင်အားပဲဖြစ်ဖြစ်ဟိုဟာလဲဟိုတတ်မိုးနဲ့အင်အားပဲဖြစ်ဖြစ်ဝယ်ယူတဲ့ပုံစံတွေကိုကျမတို့သေချာစနစ်တကျလုပ်ဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့ကျမတို့ကအိမ်မရှိတဲ့သူအတွက်လို့သူကသတ်မှတ်ထားပေမဲ့ဒီလိုမျိုးကျမတို့နိုင်ငံမှာအလင်းတင်တယ်လို့လုပ်ခဲ့တဲ့ကိစ္စတွေအားလည်းရှိတော့တကယ်ကိုစစ်မှန်တဲ့တကယ်ကိုနေအေးထိုင်ရေးခက်ခဲနေတဲ့ပြည်သူတွေလက်ထက်ကိုမှန်မှန်ကန်ကန်ရောက်စေချင်တယ်။အဲ့လိုရောက်ဖို့ကတော့ဌာနဆိုင်ရာတွေမှာလည်းတာဝန်ရှိပါတယ်။ဒီအိုးအိမ်တို့ဘာလို့မှလည်းရှိတယ်ပေါ့เนาะအဲ့တော့ဘလို့စီစစ်ပြီးတော့ဒီလာပြီးတော့ရှောက်တဲ့သူတွေပေါ့စနစ်တကျစီစစ်ပြီးတကယ်မှန်ရလားတကယ်အိမ်မရှိဘူးလားတကယ်ရေရှည်ဟွာဖြစ်မှာလားပြီးတော့အခုတော့ဝန်ထမ်းဦးစားပေးပေါ့เนาะဒါပေမဲ့ကျွန်တော်တို့မှာဝန်ထမ်းဦးစားပေးအင်အားတွေလည်းအကောင့်ထဲပေါ်ခဲ့တာအများကြီးပဲရှိပါတယ်ဆိုတော့အခုနောက်ပိုင်းကိစ္စတွေမှာတော့ demand ကလည်းအများနေတော့ရှိတဲ့ခါလေးမှာတကယ်လိုအပ်တဲ့ပြည်သူလက်ထက်ကိုမှန်မှန်ကန်ကန်ရောက်စေချင်တယ်နောက်တစ်ခု sustainable ကိစ္စပါကျွန်တော်တို့ကဒီအိမ်ဒီမှာနေတဲ့သူကဘလို့ပဲဖြစ်ဖြစ်အငှားပဲဖြစ်ဖြစ်တမိုးနဲ့အင်အားမှာနေပြီဆိုရင်ပဲဖြစ်ဖြစ်ဒါကိုဆက်ပြီးတော့ထိန်းသိမ်းမှုကဟိုသူတို့မှာတာဝန်ရှိသွားပြီဟိုအခုအိုးရင်တိုက်ခန်းနေလို့ပေါ့အကုန်ပြစ်ထားကြတာမျိုးနောက်ပိုင်းဘာမှထိန်းသိမ်းရင်းမလာတော့တာမျိုးဆိုတော့ရေရှည်အတွက်ကကျမတို့ဒါလေးလက်ထက်စဉ်းစားတင်တယ်ပေါ့အဲ့တော့ကျမအနှစ်ချုပ်ကနှစ်ချက်ပါအဲဝယ်ယူတဲ့ပုံစံရှောက်ထားတဲ့ပုံစံဒီမှာစနစ်တကျဖြစ်ဖို့လိုမယ် sustainable ဖြစ်အောင်လုပ်ဖို့လိုမယ်ပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နောက်ဆုံးနှစ်ချုပ်လေးဟုတ်ကဲ့မကြီးဟုတ်ကဲ့အခုရန်ကုန်တိုင်းကနေပေါ်ဆောင်နေတာပေါ့နော်ကျွတ်ကျော်ဒူရန်စားတွေကိုအိမ်ရပေးမယ်ဆိုတဲ့အနေနဲ့စီးရင်နေကောက်တာလေးပေါ့နော်အဲ့ဒီမှာဘာဖြစ်လဲဆိုတော့စီးရင်ကောက်တော့ဆက်လက်လေးတွေပေးလာပြီအဲ့စလစ်ကအယောင်းဝယ်ဖြစ်နေပြီပြင်မှာအဲ့တော့ဒါကမလုံနိုင်သေးဘူးเนาะဘာလို့မေအဲ့ဒီလူတွေကိုစလစ်ပေးထားတဲ့သူတွေကိုအိမ်ပေးမယ်လို့မပြောနိုင်သေးဘူးအစိုးရအနေနဲ့လို့ဖို့ကတိုင်းဒေသကြီးအစိုးရကသူကတော့မြို့ရွာဖွံ့ဖြိုးရေးဖွဲ့စည်းပုံဇာနှစ်အရာတာဝန်ရှိတယ်လို့မြို့ရွာညီနဲ့ပတ်သက်တဲ့အမှာပြည်ထောင်စုကတာဝန်ရှိတာဖြစ်တယ်အဲ့တော့ဒီပြည်ထောင်စုခံရမယ့်တာဝန်ရှိတဲ့အပိုင်းနဲ့တိုင်းဒေသကြီးကံရမယ်အပိုင်းနှစ်ပိုင်းရောပြီးလောရတဲ့ကိစ္စပါပြည်ထောင်စုရဲ့ဘတ်ဂျက်မရဘဲနဲ့တော့တိုင်းဒေသကြီးကဆောင်ရွက်ဖို့ခဲရင်ပါလေဒီနေရာမှာကျူးတွေကိုကျူးကျော်ဆိုတဲ့စီရင်ကောက်ပြီးတော့အင်အားပေးမယ်ဆိုတဲ့စကားထွက်လာတာကျူးကျော်လူတန်းစားတွေကတချို့လူတွေကိုသူတို့မနှိမ်လိုပါဘူးဒါပေမဲ့သူတို့ကဘာဖြစ်လဲဆိုရင်ဝင်ဝင်လက်လူတန်းစားဖြစ်တဲ့ငါးသိန်းပြည့်အောင်မကြိုက်နိုင်ဘူးဒီလူလူမျိုးတွေကသူတို့ကိုဒီတံမိုးနဲ့အင်အားပေးဖို့ဆိုတဲ့အနေထားကအရန်ခက်ခဲတယ်အဲ့တွဲအငှားအင်အားအရင်ချပေးဖို့နိုင်ငံတော်ကကင်ထားပေးပါစောစောကပြောခဲ့ပြီးပါပြီအငှားအင်အားတွေကိုနော်သူတို့အရေးကြတဲ့လုပ်ပေးရမျိုးဒါအမှန်ပါလေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အေယံဖို့ပြည့်ရဲ့အတွက်ဘယ်လိုအကောင့်ထဲပေါ်သင့်တယ်လဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးဒီကနေ့ဆွေးနွေးမှုတွေမှာပညာရှင်အားလုံးကသူ့အမိကိုယ့်အမိကြည်ကြည်ပြတ်ပြတ်ဆွေးနွေးသွားကြတဲ့အတွက်အားရစရာကောင်းပါတယ်ဆက်ပြီးတော့ဒီနေ့စီစဉ်နဲ့ပတ်သက်ပြီးတော့တစ်ခုလုံးရဲ့ဆွေးနွေးချက်တွေကိုပြန်လည်းနှစ်ချုပ်ပေးမှာဖြစ်ပါတယ်နှစ်ချုပ်အနေနဲ့ကျွန်တော်တို့၅ချက်ရပါတယ်ပထမဆုံးနှစ်ချုပ်ကနံပါတ်၁ကအရာဖို့ပြည့်ရေးအတွက်တိကျတဲ့မူဝါဒတရားနဲ့ဥပဒေတရားအမြန်အကောင့်ထဲပေါ်ဖို့လိုအပ်တယ်။နံပါတ်၂ချက်ကအငှားအင်အားစနစ်တရားကိုလည်းတပြိုင်တည်းဖော်ဆောင်တည်တယ်။နံပါတ်၃ချက်ကတံမိုးနဲ့အင်အားပြင်အခြားနီးပြီးဟာဖြစ်အရာမြေခွဲဖော်ထုတ်မှုကိုလည်းထက်သွင်းစဉ်းစားတည်တယ်။နောက်ထပ်နံပါတ်၄ချက်ကတံမိုးနဲ့အင်အားဝယ်ယူရာမှာပထမရေးဖြစ်တလုံးတစ်ခဲတဲ့၃၀ရာခိုင်နှုန်းပေးသွင်းနေရမှုကိုရှော့ပေါ်စဉ်းစားတည်တယ်။နောက်နံပါတ်၅ချက်ကအင်အားဝယ်ယူမှုအတွက်ဘန်ဒိုးနှုတ်ရှော့ချခြင်းနဲ့အရေးချပေးသွင်းကာလကိုနှိမ့်ရှိဖြစ်တူချက်တင်တယ်အလုံးစုစုပေါင်း၅ချက်ဖြစ်ပါတယ်
ဒီနေရာမှာပိုင်းခြားစိတ်ပြဥပဒေရေးရလော့လက်အစီအစဉ်ကိုညီကုန်းချုပ်မှာဖြစ်ပါတယ်ဒီအစီအစဉ်ကနေပြီးတော့ဆွေးနွေးလို့ရလာတဲ့နှိမ့်ချုပ်တွေကိုလည်းဥပဒေပြည်မှန်တဲ့စီကိုလက်ဆက်ကမ်းသွားပြီးမှာဖြစ်ပါတယ်စီစဉ်တဲ့ပတ်သက်ပြီးတော့ဆွေးနွေးလို့တာဝေဖန်ကြံပြလို့တာတွေရှိရင်ပိုင်းခြားစိတ်ပြဥပဒေရေးရလော့လက်ရဲ့လူမှုကွန်ရက်စာမျက်နှာဖြစ်တဲ့ facebook.com/dbblolet မှာဝင်ရရေးသားနေတယ်လို့ဝေဖန်နံပါတ်3999လေး4952925 ဒီစီစဉ်မှာလာရောက်ဆွေးနွေးပေးကြတဲ့ပညာရှင်တွေအားလုံးနဲ့ DBB ရုပ်သံကြီးပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကခင်သမ်း